ကျမနဲ့အတူဟေရှာယအနာဂတိကျမ်းအခန်းကြီး54အငယ်1ကိုဖတ်ရအောင်ဒီကျမ်းပိုက်ကဒီကာလအတွက်မိတ်ဆွေကိုဖျားသခင်ပေးတဲ့ prophet ပြုစကားဖြစ်လိမ့်မယ်လို့ကျမအထူးပဲယုံကြည်ရယ်ကျမအတွက်လည်းဖျားခင်ပေးတဲ့ prophet ပြုချက်ဖြစ်တဲ့ဒီနေ့မိတ်ဆွေကိုလည်းဖျားခင်ဒီကျမ်းပိုက်နဲ့စကားအများကြီးပြောလိမ့်မယ်လို့ကျမယုံကြည်ရယ်ကျမနဲ့အတူဟေရှာယ54အငယ်1ကိုဖတ်ရအောင်တင်းဤတဲရာကိုကျေစေလို့တင်းဤနေရာမျက်နှာချက်ကိုကြက်အောင်လို့နှမျောသောစိတ်မရှိနဲ့ကြိုးတို့ကိုရှည်စေအောင်လို့တိုင်တို့ကိုမြဲစွာစိုက်လို့အာမင်ဖခင်ခင်ကဒီစကားကိုကျမတို့ကိုယခုကာလမှာပြောနေပါတယ်တဲရာကိုကျေစေအောင်လို့ဟာလေလုယာဖခင်ကကျမတို့ကိုကျင်းမြောင်းတဲ့နေရာကနေပြီးတော့ခြေဝန်းတဲ့နေရာကိုသွားစေခြင်းဖြစ်တယ်တေးသေးလေးတွေလောက်တာကနေအကြီးကြီးလောက်တဲ့အသက်တာတွေကိုသွားစေခြင်းပြီဖြစ်တယ်။အဲ့ဒီအတွက်ကြောင့်မလို့ကျမတို့စတင်ပြီးတော့ညနေချက်တွေကိုကြက်ရမယ်။ကိုယ့်ရဲ့သက်တာကိုချဲ့ဖို့ရန်ရလို့ရယ်။နှမျောရိတ်စိတ်မရှိဘဲနဲ့စိတ်ထဲမှာတွန့်တိုရိတ်စိတ်မရှိဘဲနဲ့ကိုယ့်ကိုယ်ကို limit လောက်ထားတာမရှိဘဲနဲ့အဲ့ဒါတွေအားလုံးကိုကြုံလွန်တဲ့ဘဝအသက်တာတွေကိုฮาเลลูยาကိုကိုထင်နာတာထက်ပိုတဲ့ဘဝအတ္တတာတဲကိုတာမန်ထက်ထူးခြားတဲ့ဘဝအတ္တတာထဲကိုလာဖို့ရန်အတွက်ဘုရားခင်ကခေါ်နေပြီဖြစ်တယ်။မိတ်ဆွေဘုရားခင်ရဲ့သဘောထားကသူ့ရဲ့သားသမီးတွေဟာကြီးစွာသောအမှုတွေကိုပြုဖို့ရန်အတွက်ဖြစ်တယ်။ဘုရားခင်ရဲ့နှလုံးသားကသူ့ရဲ့သားသမီးတွေဟာသူပြုသောအမှုတွေထက်သာ၍ကြီးတဲ့အမှုတွေကိုပြုဖို့ရန်အတွက်ယေရှုကအလိုရှိရယ်ယေရှုကမင်းတို့အမှုတိတ်တိတ်လေးတွေကိုပြုပြီးတော့နှိမ်ချစွာနဲ့ငါရဲ့ဘုန်းတော်ကိုထင်ရှားကြပါလို့မပြောခဲ့ပါဘူးငါပြုတော်မူတော့ကိုသင်တို့စီပြုကြလိမ့်မယ်အဲ့ဒီပြုတဲ့အမှုတွေချက်သာ၍ကြီးသောအမှုများကိုလည်းပြုကြလိမ့်မယ်အဲကြောင့်မလို့ယေရှုကကျမတို့ကိုကြီးစွာသောအမှုတွေကိုပြုစေခြင်းနဲ့ဆိုတာကိုစိတ်ချမှုရှိပါအာမင်ဘာသာရေးသမားတွေကတော့တင့်ကိုအကြီးကြီးမားမားတွေလှုပ်ချင်တာကအဲ့ဒါကနော်မာယွန်းတဲ့စိတ်သဘောကိုကိုကိုမာနာကြီးနေတာအများကြီးဖျားခင်စီကနေလိုချင်နေတာလောဘကြီးတာဆိုပြီးတော့ခေါင်းစဉ်တွေအမျိုးမျိုးတက်ပြီးတော့တင့်ကိုဝေဖန်ကောင်းဝေဖန်လိုက်မယ်ပြောကောင်းပြောလိုက်မယ်မလှုပ်ဖို့ရန်တော့စီတာကောင်းစီတာလိုက်မယ်ဒါပေမဲ့ယေရှုကတော့လို့မပြောပါဘူးယေရှုကตาล้วยជីတဲ့အမှုတွေကိုပြုတ်ပါငါသားသမီးတွေဘာကြောင့်မလို့လဲဆိုတော့တင်းတို့ကိုမြေကြီးမှာជីမာတဲ့အမှုတွေကိုပြုတ်ရသူတွေဖြစ်ငါခေါ်ထားတယ်တင်းဟာဖះခေါ်ထားတဲ့အထင်းမှာအပြည့်အဝအသက်ရှင်နေပြီလားဖះခေါ်ထားတဲ့ជីမာတဲ့အမှုတွေပြုတ်နေပြီလားជីမာတဲ့အမှုဆိုတာကလူအနေနဲ့ជីမာတဲ့အမှုတွေကိုပဲကျွန်မပြောတာမဟုတ်ပါဖះရဲ့မျက်စိနဲ့ကြည့်မယ်ဆိုရင်ជីမာတဲ့အမှုတွေကိုပြောတာဖြစ်တယ်လူတွေကတော့ကိုနဲ့သူရှင်လို့ရှိရင်ကိုကနည်းနည်းတာရင်ကြီးမားတဲ့အမှုကိုကိုပြုတ်လိုက်ပြီလို့ထင်တာပေါ့ဒါပေမဲ့ဖခင်သခင်ကတော့ကျမတို့ကိုအဲ့လိုမြင်ကျမမြင်ပါကိုမျက်စိနဲ့ကိုကြည့်ပြီးငါကြီးကြီးမားမားပိုင်ဆိုင်နေပြီငါကြီးကြီးမားမားလုံနိုင်နေပြီလို့သဘောထားပြီးတော့ကိုကိုအထင်အရမ်းမကြီးနေပါနဲ့ဖခင်သခင်မျက်စိထဲမှာကြီးမားတဲ့အမှုလို့ခေါ်ပြီလားဆိုတာအရင်ဆုံးစမ်းစစ်ဖို့ရန်အတွက်လိုတယ်အာမင်ဖခင်ကိုယ်တိုင်ကပြောတဲ့ကြီးသောအမှုတွေကိုပြုတ်ရသူတွေဖြစ်ရ hallelujah ကျမတို့အဲ့တို့ဆက်ကတ်တယ်ဘယ်နှယောက်ကအဲ့တို့ဆက်ကတ်ဖို့ရန်အတွက်ဒီနေ့ပြင်ဆင်လဲ hallelujah ဘယ်နှယောက်ကအဲ့တို့ဆက်ကတ်ခြင်းလဲကိုရောကိုရောမျက်စိနဲ့ကြည့်တဲ့အခါမှာကြီးမားတဲ့အမှုလို့ကိုရောမြင်တဲ့အရာတွေကျွန်တော်ကျမကိုလှုပ်ခွင့်ပေးပါလို့ဆက်ကတ်ရအောင်မိတ်ဆွေအာမင်ဘာကြောင့်မလို့ကျမတို့ကကြီးမားတဲ့အမှုတွေကိုလုပ်နိုင်ရသားနဲ့သေးသေးလေးတွေကိုဂျေနတ်နေမှာလဲဘာကြောင့်မလို့ကျမတို့ကကြီးမားတဲ့အမှုတွေကိုလုပ်ဖို့ရန်တော့ခေါ်ခြင်းခံရပြီးတော့ဘာဖြစ်လို့သေးသေးလေးတွေပဲလုပ်ပြီးဘဝကိုအချိန်ကုန်ဆုံးစေမှာလဲအာမင်ကြီးမားတဲ့အမှုဆိုတာဖခင်ကိုယ်တိုင်ခေါ်တဲ့အမှုကြီးမားတဲ့အမှုဆိုတာကဖခင်သခင်ရဲ့ရိတ်သိမ်းခြင်းမဟာရိတ်သိမ်းခြင်းနဲ့ဆိုင်တဲ့အမှုတွေအေဝံဂေလိတရားကိုလူပေါင်းသိမ်းတဲ့ချီသန်းတဲ့ချီကိုသင်ကျမဟောပြောရအောင်မယ်ဟာလေလုယာစပါးကင်းတွေကဝင်းမဲ့နေတယ်ရိတ်သိမ်းမဲ့သူတွေကနဲတယ်အေးရိတ်သိမ်းမဲ့သူကသင်နဲ့ကျမဖြစ်တယ်ဒါကြောင့်မလို့ကျမတို့ကကြီးမားတဲ့အမှုတွေလုပ်ရအောင်မယ်ယေရှုရဲ့နှလုံးသားအတွက်ကြီးမားတဲ့အမှုကပျောက်ဆုံးဝိညာဉ်တွေကိုရိတ်သိမ်းခြင်းဖြစ်တယ်ယေရှုရဲ့နှလုံးသားအတွက်ကြီးမားတဲ့အမှုကပါလေမကျမ်းမာတဲ့သူတွေကိုကျမ်းမာစေခြင်းနမိတ်လက္ခဏာများနဲ့အမှုဆောင်ခြင်းတန်ရှင်သောဝိညာဉ်တော်နဲ့အတူလောကသားတွေကိုအောစေတဲ့အမှုများကိုပြုခြင်း
พยาบงเนาะจีซัวเทนชาเซเจฮาเลลูยาจีมาเรมุซัวเยยินซัวเนี่ยลูเรไม่หลุเยเรอะอะยาริลูเรไม่ผิดไหนมุโลเปียวเรอะยาริโกผิดลาออนหลุชินฮาเลลูยาดีเนมาจีมาอะชอลูเรปาเรตรุฮาลูเรก็ไม่ผิดไหนมุโลเปียวเรอะยาริโกอูซัวอสาปิเรดูเรผิดลาเลยเมตะไมติเตโกเยตาเรดูเรผิดเลยเมฮาเลลูยาเยชูคริสต์โหลမျိုးအမှုတွေကိုပြုခြင်းဖြစ်တယ်အာမင်အဲ့ဒီပြင်ယေရှုခရစ်ကိုပြုခဲ့တဲ့အမှုတွေထက်တာ၍ကြီးတဲ့အမှုတွေကိုပြုခြင်းဖြစ်တယ်ဟာလေလုယာအာမင်နမိတ်လက္ခဏာတွေနဲ့အမှုတော်ဆောင်မယ်ပျောက်ဆုံးဝိညာဉ်တွေကိုဖမ်းမယ်အသင်းတော်တွေတည်ဆောက်မယ်သာသနာပြုတွေများစွာစေလွတ်မယ်သာသနာပြုတွေများစွာကိုထောက်ပံ့မယ်လူသိမ်းနဲ့ချီတန်းနဲ့ချီကိုမြစ်တာနဲ့ဖရာသခင်ဂယုနာကိုပြတတ်မယ်ဟာလေလုယာအာမင်ကြီးမားတဲ့အမှုတွေအတွက်စတင်ပြီးတော့ယူပါယုံရှိရအောင်ဖခင်မျက်စိနဲ့ကြည့်တယ်ဆိုရင်ကြီးမားတဲ့အမှုတွေအတွက်စတင်ပြီးတော့ယူပါယုံရှိရအောင်အာမင်အဲ့တော့ကျွန်တော်တို့ဖခင်ရဲ့ယူပါယုံကိုစိတ်ဝင်စားဖို့လိုတယ်ကိုယ့်ရဲ့ယူပါယုံလေးကျမတို့ပြည့်သွားပြီးတော့အာငါဘွားရပြည့်စုံသွားပါပြီဆိုပြီးရက်တက်လိုက်ဖို့မဟုတ်ဘူးတင်းယူပါယုံနေပြည့်စုံသွားပြီဆိုရင်တော့တင်းယူပါယုံသေးသေးလေးကိုပဲဆွဲလန်းနေပြီးတော့သွားတာမျိုးပဲမဟုတ်ဘဲနဲ့ဖရာသခင်ရဲ့ကြီးမားတဲ့ယူပါယုံဖရာသခင်လှုပ်စေခြင်းနဲ့ကြီးမားတဲ့အိမ်မက်တွေဖရာသခင်မျက်စိထဲမှာအမှုကြီးလို့မြင်တဲ့အရာတွေကိုလွတ်ဖို့ရန်အတွက်ပြင်ဆင်ရအောင်အာမင်ဟာလေလုယာဒါကြောင့်မို့ဟေရှာယကိုဖရာသခင်ပြောတယ်တဲရာကိုချဲအောင်လို့ကြိုးတွေကိုရှေစေအောင်လို့မျက်နှာချက်တွေကိုချက်အောင်လို့တာ၍ချဲပါဘုရားသခင်မကြခင်မှာပေးလာတော့မယ့်အရာတွေတင်ပွားထဲမှာရှိလာလိမ့်မယ်တင်တခါမှမရဘူးသေးတဲ့ကောင်းကြီးတွေတင်တခါမှမရဘူးသေးတဲ့ဉာဏ်ပညာတွေတင်တခါမှမရဘူးသေးတဲ့မျက်နှာသားတွေတင်တခါမှမရဘူးသေးတဲ့အောင်မြင်မှုတွေတင်တခါမှမရဘူးသေးတဲ့ဂုဏ်သတင်းတွေဘုရားသခင်ကတင့်ကိုပေးလာတော့မယ်ဒါပေမဲ့မပေးခင်မှာနှလုံးသားကိုအရင်ချဲဖို့လိုတယ်တင်ရဲ့တဲရာကိုအရင်ချဲဖို့လိုတယ်တင်နှလုံးသားရဲ့ဆန္ဒတွေကိုချဲဖို့လိုတယ်တင်ရဲ့ယူပါယုံတွေကိုချဲဖို့လိုတယ်တင်ကိုယ်တိုင်ကလိုချင်မှပဲဘုရားသခင်ကပေးလို့ရတယ်ခံတဲ့ခွက်ကသေးနေရင်ဘုရားကဘလောက်ပဲထဲ့ပေးစရာရှိရှိတင်ရဲ့ခံတဲ့ခွက်ကသေးနေဘုရားကအဲ့ဒီခွက်လောက်ဆက်နေအရာကိုပဲပေးလို့ရဒီနေ့တင်ဘက်ကနေပြီးတော့တဲရာကိုချဲရကိုရောကျွန်ုပ်ထပ်ပြီးတော့လိုချင်သေးတယ်ဒီမြေကြီးမှာတစ်ခါပဲအသက်ရှင်ရတယ်ကိုရောနဲ့အတူထိုက်တန်အောင်အသက်ရှင်မယ်ကြီးမားတဲ့အမှုတွေကိုကျွန်တော်ပြုတ်ပြီးတော့အသက်ရှင်မယ်ဖျားသခင်လူအနေနဲ့မလုံနိုင်တဲ့အရာတွေကိုကိုရောနဲ့အတူတူလုပ်ပြီးတော့ပြီးမြောက်အောင်မြင်တဲ့သူကျွန်တော်ကျမဖြစ်မယ်ဟာလေလုယာအာမင်အဲ့ဒါကျမရဲ့ဆန္ဒဖြစ်တယ်မိတ်ဆွေရဲ့ဆန္ဒလည်းထုံနီး၎င်းပဲလို့ကျမယုံကြည်တာဖြစ်တယ်အာမင်ကြီးမားတဲ့အမှုတွေကိုပြုရသူတွေကတာမန်သူတွေတော့မဟုတ်ဘူးအဲ့ဒီသူတွေကအပျော်ပဲကောင်းတဲ့သူတွေမဟုတ်ဘူးလက်တွေ့လုပ်တဲ့သူတွေဖြစ်တယ်အာမင်အဲ့မိတ်ဆွေတင်ကြီးမားတဲ့အမှုကိုပြုရသူဖြစ်ချင်တယ်ဆိုလို့ရှိရင်သင်လက်တွေ့ကြတဲ့သူဖြစ်ဖို့လိုအပ်တယ်အာမင်ကြီးမားတဲ့အမှုတွေကိုပြုတဲ့သူတွေကပြောတဲ့သူပဲမကောက်လုပ်တဲ့သူအဲ့တော့ကျမတို့ကပြောတဲ့သူနေရာမှာပဲရက်လိုက်မယ်ဆိုရင်တော့ကြီးမားတဲ့အမှုကိုပြုတဲ့သူနေရာအထိရောက်လာမှာမဟုတ်အဲ့တော့ကျမတို့ပြုတဲ့သူအထိသွားဖို့ရန်အတွက်လို့ဘုရားခင်ရှေ့မှာဒီနေ့မှာစက္ကပ်စေခြင်းလေကိုတော့ကျွန်တော်ကြီးမားတဲ့အမှုတွေကိုလုပ်တဲ့သူဖြစ်မယ်အာမင်ယေရှုရဲ့ကြီးမားတဲ့အမှုတွေကိုပြုတော်သူဖြစ်မယ်လို့ပြောခဲ့တာပြောတော်သူလို့ပဲမပြောခဲ့ငါထက်သားပြီးကြီးတော်မှုတွေကိုပြုတ်တော်သူဖြစ်မယ်လို့ပြောခဲ့တယ်အာမင်ကျမတို့ရဲ့ဆန္ဒကလည်းကိုရောကျွန်တော်ပြုတ်မယ်ဟာလေလုယာဒီခေတ်မှာလူတွေကအပျော်ကောင်းတဲ့သူတွေကတော့ကမ္ဘာမှာအများကြီးပဲဒီခေတ်မှာပို့ပြီးတော့တောင်မှအပျော်တွေကောင်းလာတဲ့အဲ့တော့အပျော်ကောင်းတဲ့လူတွေကနောက်ဆုံးမှာဘာအသီးသီးလေးဆိုတာလေကျွန်တော်စစ်ဖို့လိုအပ်တယ်အာမင်အဲ့တော့ကျမတို့အပျော်ကောင်းပြီးတော့ဘာအသီးမှမသီးဘာရလက်မှမရှိဘာလက်တွေ့လှုပ်ဆောင်မှုမှမပါတဲ့သူမျိုးတော့ကျမတို့မဖြစ်ဖို့လိုတယ်အာမင်လက်တွေ့လှုပ်ဆောင်မှုရှိတဲ့သူဖြစ်ဖို့ရန်အတွက်ကိုယ့်ရဲ့ဘဝတတာကိုစက္ကပ်ဖို့လိုအပ်တယ်ဟာလေလုယာအဲ့တော့ဒါကြောင့်မလို့တော့ကျမတို့မြင်ရတယ်တန်ရှင်သောဝိညာဉ်တော်နဲ့ပတ်သက်ပြီးတော့တင်တဲ့သူအရမ်းများတယ်ဒါပေမဲ့ဝိညာဉ်တော်နဲ့တကယ်သွားတဲ့သူနေတယ်ခေါ်ခြင်းတရားအကြောင်းကိုနားလေတဲ့သူများတယ်ဒါပေမဲ့အဲ့ဒီခေါ်ခြင်းထဲမှာတကယ်ရှောက်လန်းလာတယ်အဖိုးခါပေးပြီးတော့ဘလို့အချင်းနေမျိုးမှမဆိုခရစ်တော်ကိုလက်မလွတ်ပဲခရစ်တော်ရဲ့ခေါ်ခြင်းအတွက်ဆက်ကတ်တဲ့သူတွေနေပါတယ်ဆိုတော့ကျမတို့တွေ့ရတယ်အဲ့ဒါကြောင့်မဖျားခင်ကိုယ်တိုင်ပြောတယ်ခေါ်တော်မူသောသူအများရှိတော်လဲရွေးချယ်တော်မူသောသူနေတယ်ဘာဖြစ်လို့လဲနောက်ဆုံးအစင်တေလူတွေမပါလာကြဘူးသိတဲ့လက်တွေ့မလုံနိုင်ပြောတယ်ဒါပေမဲ့လက်တွေ့မှာမရှိတဲ့သူတွေအများကြီးပဲပ
ဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်တို့ကဘာလို့ဖြစ်ရလဲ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 ဆိုတော့ဒီနေ့ကျွန်တော်တို့ကဘာလို့ဖ
ဲ့အချိန်မှာပဲအယံကိုထပ်တန်နေပြီးတော့တကယ် profit budget တွေကို account ထဲပေါ်တဲ့အခါမှာတော့လက်တွေ့မရှိတော့သူတို့ရဲ့အထက်ကထပ်တန်မှုတွေပျောက်ဆုံးသွားတယ်။ဆရာထပ်တန်မှုတွေကဘူပေါင်းကိုလေလျှော့လိုက်သလိုပဲတကယ်လက်တွေ့လှုပ်လာတဲ့အခါမှာခက်ခဲမှုတွေနဲ့ကြုံတွေ့တဲ့အခါမှာပြဿနာတွေကိုရင်ဆိုင်လာရတဲ့အခါမှာတိုက်ပွဲတွေဝင်လာရတဲ့အခါမှာလက်တွေ့အခြေအနေမှာတော့လက်လျှော့သွားတယ် give up လုပ်သွားတဲ့သူတွေအများကြီးပဲဒါမိတ်ဖရာသခင်ပြောတဲ့ကြီးသောအမှုတွေကိုပြုတဲ့သူတွေကတော့အဲ့လိုမျိုးလူတွေမဟုတ်ကြီးသောအမှုတွေကိုပြုတဲ့သူတွေကတကယ်လုပ်တဲ့သူတွေအာမင်ပြောအောင်တကယ်လုပ်တဲ့သူတွေအမေကိုပစကပဲပြောတယ်လူမဟုတ်ဘူးလက်တွေ့လုပ်တဲ့သူလုပ်တဲ့အခါမှာလည်းဘာပဲကြုံရကြုံရနောက်ဆုံး second ထိဖျားပြောထားတဲ့အရာပြည့်စုံလာဖို့ရန်အတွက်လှုပ်ဆောင်မဲ့သူတွေဖြစ်တယ်နောက်ဆုံး second ထိပါဝင်အောင်မဲ့သူတွေ hallelujah ဒီမြေကြီးကနေပြီးတော့ခရစ်တော်ကိုယ့်ရဲ့ခန္ဓာကိုမသိမ်းဆီးသွားမချင်းဒီမြေကြီးကနေမထွက်ခွာသွားမချင်းနောက်ဆုံး second ဒီဖျားခိုင်းတဲ့အရာကို account ထဲပေါ်တဲ့သူတွေဖြစ်တယ်။အဲ့ဒီသူတွေကကြီးသောအမှုကိုပြုတဲ့သူတွေ။ပြောရမယ်ဆိုလို့ရှိရင်အဲ့ဒီသူတွေကပေါ့ပြက်ပြက်လူတွေမဟုတ်။အဲ့ဒီသူတွေကအပေါ်ယံလူတွေမဟုတ်ဘူး။အဲ့ဒီသူတွေကပြောပြင်းပြောတဲ့အတိုင်းတကယ်လုပ်တဲ့သူတွေဖြစ်တယ်။သူတို့မှာ depth ရှိတယ်။သူတို့မှာအုံမြင့်ဆိုတာရှိတယ်။သူတို့ကနက်ရှိုင်းတဲ့အသက်တာထဲမှာအသက်ရှင်နေသူတွေဖြစ်တယ်။shallow life တဲမှာသွားတာမဟုတ်ဘူးအပေါ်ယံဘဝတဲမှာသွားတာမဟုတ်အပြောနဲ့ပဲသွားတာမဟုတ်လက်တွေ့နဲ့သွားတဲ့သူတွေအာမင်ကျမတို့ဒါကြောင့်ဒေလာနဂတိကျမ်းခန်းကြီး7အငယ်32မှာကြီးစွာသောအားနဲ့ပြုတဲ့သူတွေအကြောင်းကိုကျမတို့မြင်ရတယ်ကြီးမားတဲ့မှုတွေကိုပြုတဲ့သူတွေအကြောင်းကိုမြင်ရတယ်အတူတကွဖတ်ကြည့်အောင်ဗရိညင်တရားကိုတင်မာသောသူတို့သည်ချုံးမို့ရာသို့လက်၍ယိုယွင်းကြလိမ့်မည်မိမိတို့ဖျားသခင်ကိုတည်သောသူတို့မူကားကြီးစွာသောအားနှင့်ပြုကြလိမ့်မည်အာမင်ဒီမှာကြီးစွာသောအားနှင့်ပြုရတဲ့သူတွေကြောင့်တွေ့ရတယ်ဘယ်သူတွေကကြီးစွာသောအားနှင့်ပြုရတဲ့လဲထာဝရဖျားကိုတည်တဲ့သူတွေကမိမိတို့ဖျားသခင်ကိုတည်သောသူတွေကကြီးစွာသောအားနှင့်ပြုကြလိမ့်မည်အဘဒူကတကယ်လုံးမလဲတကယ်ပြောမလဲကိုပြောတာမဟုတ်ဘူးနော်တော်ကီသမားပဲပြောတာမဟုတ်ဘူးတကယ်လုံးမဲ့လူပြုတ်မဲ့သူမြေကြီးမှာတမိုင်းကိုခြံခဲ့မဲ့သူမြေကြီးမှာဖခင်ရဲ့နာမကိုဘုန်းတော်တကယ်ထင်ရှားစေမဲ့လူထင်ရှားစေမလားမထင်ရှားမလို့မသေးကြတဲ့သူကိုပြောတာမဟုတ်ထင်ရှားစေမယ်လို့ကိုယ့်ကိုယ်ကိုစက္ကတ်ထားတဲ့သူဟာလေလုယအဲ့ဒီသူတွေကချီးစောက်တော့အားနဲ့ပြုတ်တဲ့သူတွေကဘယ်လိုလူလဲဖခင်ကိုတည်တယ်သူဖယားကိုတည်တယ်ဆိုတာကတကယ်နဖူးတွေဒူးတွေမြင်ဖူးတာဖယားကိုတည်တယ်ဆိုတာကတကယ်ဖယားသခင်နဲ့အတွေ့အကြုံရှိတဲ့သူမျိုးကိုပြောတာတဘောရတင်ဖယားသခင်နဲ့တကယ်တွေ့ဖူးတယ်ဖယားသခင်အတန်ကိုတကယ်ကြားတယ်ဖယားသခင်ရဲ့နှုတ်ကပတ်တော်ကိုတကယ်နားလေတယ်ဖယားသခင်ကိုယ်ကိုတကယ်စကားပြောတယ်ဆိုတော့တည်တယ်ဆိုရင်သင်ကလက်တွေ့လုပ်တဲ့သူဖြစ်လာလိမ့်မယ်။ကြီးစွာသောအားနဲ့ပြုတဲ့သူဖြစ်လာမယ်။ပြုတာတော့မှရိုးရိုးပြုတာမဟုတ်ဘူး။ကြီးစွာသောအားနဲ့ပြုတဲ့သူဖြစ်လာလိမ့်မယ်။သင်လုပ်တဲ့အရာရာတွေမှာသင်ဟာတည်တည်လေးပဲယူပါယုံမရှိတော့ဘူး။ကြီးမားတဲ့ယူပါယုံတွေရှိတဲ့သူဖြစ်လာလိမ့်မယ်။ဘသူတွေကလည်းဖျားသခင်ကိုတကယ်သိတဲ့သူတွေက။အဲဒီမှာကြီးစွာသောအားနဲ့ပြုတဲ့သူဆိုတာကနှဆိုင်တဲ့သူတွေဖြစ်တယ်။လက်တွေ့ကြကြအသက်ရှင်တယ်ပုံမြင်နေထဲမှာကျင်နေနေတဲ့သူတွေမဟုတ်ဘူးသူတို့ကတတ်သိလို့ခြင်းတယ်သူတို့ကတတ်သိနဲ့တွားလာတယ်ကြီးစွာသောအားနဲ့ပြုတဲ့သူဆိုတာဖယားသခင်ကိုသေချာသိတဲ့သူတွေဖြစ်တယ်သူတို့ကိုယ်တိုင်ကဖယားသခင်ကိုမြည်ဆန်းဖူးတယ်ဖယားသခင်ကကောင်းမြတ်တယ်ဆိုတာသိတယ်ဖယားသခင်ကသစ္စာတည်တယ်ဆိုတာသိတယ်ဖယားသခင်ကခေါ်ရင်ထူးတယ်ဆိုတာကိုသိတယ်ဒါကြောင့်မလို့သူတို့ဟာတကယ်လုပ်ဖို့ရန်အတွက်ဆန္ဒရှိတယ်အဲ့လိုမျိုးလူဘယ်နည်းအောင်ရှိလဲဒီထဲမှာhallelujah ဖယားခင်သင်ဆူတောင်းတဲ့အခါအပြည့်ပေးဖူးတယ်ဖယားခင်ကသင်ခေါ်တဲ့အခါမှာထူးတယ်ဖယားခင်ကသင်ကိုအေကအမချစ်တယ်ဆိုတာကိုသိတယ်အဲ့ဒီလိုမျိုးသိတဲ့သူတွေကသေးသေးလေးပဲအိမ်မက်ယူပါယုံမရှိတော့သူတို့စီမှာကြီးမားတဲ့အိမ်မက်ယူပါယုံတွေနေရာယူနေတယ်
အဲ့ဒါကိုဘာသာရေးသမားတွေကနားမလဲအဲ့ဒါကိုတာမန်ဖျားကိုမသိတဲ့သူတွေကနားမလဲဘူးမင်းရဲ့အိမ်မက်တွေကြီးလွန်းတယ်မင်းလှုပ်ချင်တဲ့ຢာတွေများလွန်းတယ်လို့ပြောကြလိမ့်မယ်တင်းရဲ့တွာလာပုံလှုပ်ရှားပုံစက်ကပ်ပုံတွေကိုသူတို့နားလဲမှာမဟုတ်ဘူးလူတိုင်းနားလဲဖို့ရန်အတွက်မကြိုးစားပါနဲ့ဘာဖြစ်လို့လဲဆိုသူတို့ကဖျားကိုမသိလို့လူတွေနဲ့တူတဲ့တက်တာမှာအသက်မရှင်ပါနဲ့လူတွေနဲ့တူတဲ့တက်တာမှာအသက်ရှင်ရင်ဖယားကိုမသိတဲ့သူနဲ့တင်းနဲ့အတူတူပဲဖြစ်သွားလိမ့်မယ်သူတို့မှာဖွင့်ပြချက်မရှိဘူးတင်းမှာဖွင့်ပြချက်ရှိတယ်တင်းမှာတင်းကိုအတွေ့ခံတဲ့ဖယားသခင်ရှိတယ်တင်းကိုမဆပေးမဲ့ဖယားရှိတယ်တင်းကိုကောင်းကြီးပေးမဲ့ဖယားသခင်ရှိတယ်တင်းကိုတဘာဝလုံးချီးမြှောက်မဲ့ဖယားရှိတယ်ဟာလေလုယာဒါကြောင့်မို့ကိုယ်ဖယားဖွင့်ပြတဲ့အရာထဲမှာကြီးစွာသောအားနဲ့ပြုပါဘုရားကထိုးသူတွေနဲ့အတူရှိမှဖြစ်တယ်။ကြီးစွာသောအားနဲ့ပြုတဲ့သူတွေကအပေါ်မှာပြောထားတယ်။ဗရင်ညင်တရားကိုပြစ်မာတဲ့သူတွေနဲ့မတူ။ဗရင်ညင်တရားကိုပြစ်မာတဲ့သူတွေကချုံးမို့ရာကိုလိုက်တယ်။တဘောကတော့ဘာလဲဆိုလို့ရှိရင်သူတို့ကပုံမြင်နေတဲ့မှာကျေနပ်နေတယ်။သူတို့ကအပြောကောင်းတာကိုပဲကြိုက်တယ်။သူတို့ကနားထောင်ကောင်းရင်အကုန်လုပ်တယ်။ကျမတို့ချုံးမို့ရာကိုလိုက်မဲ့သူတွေမဟုတ်ဘူး။ကျမတို့ဘုရားခင်နဲ့အတူကြီးစွာသောအမှုတွေကိုပြုမဲ့သူတွေဖြစ်တယ်။Hallelujah. Amen. သင်နားထောင်လို့ကောင်းတဲ့တရားဟောချက်ကိုပဲကြိုက်တဲ့သူမဟုတ်ဘူး။ကြားလာတဲ့တရားဟောချက်ကိုလက်တွေ့ဘလို့လုပ်ရမလဲစဉ်းစားတဲ့သူဖြစ်လာ။ဖြစ်ရမယ်။ Amen. ကျွန်တော်မကကိုကိုချော့နေတဲ့လူတွေနဲ့ပဲပေါင်းတင်တဲ့သူမဖြစ်ချင်ဘူး။ကျွန်တော်ကိုတိုးတက်ဖို့ရန်အတွက်ဆုံးမသွန်သင်တဲ့သူတွေနားမှာနေချင်တဲ့သူဖြစ်တယ်။ Hallelujah. Amen. အဲ့ဒီသူတွေကပဲကြီးစွာသောအားနဲ့ပြုတဲ့သူတွေဖြစ်လာမှာ။ချုံးမရတော့လိုက်တဲ့သူပဲတင်တက်လုံးဖြစ်မယ်ဆိုရင်တော့ကြီးစွာသောအမှုတွေကိုပြုရသူမဖြစ်နိုင်ရွေးချယ်ပါဘေးထဲကိုတင်လိုက်မှလဲကျမကတော့ကြီးစွာသောအားနဲ့ပြုရသူပဲဖြစ်ချင်တယ်ညီကြီးမှကျမထွက်သွားတဲ့အခါမှညီကြီးမှကျမတမိုင်းတစ်ကိုရေးသွားချင်တယ်ဖခင်နဲ့အတူဘုန်းတော်ထင်ရှားတဲ့အမှုတွေကိုပြုခဲ့ချင်တယ်ဖက်တဘာဝလုံးအရာတွေကိုလုပ်ခဲ့ချင်တယ်လူအနေနဲ့မဖြစ်နိုင်ဘူးဆိုတဲ့အရာတွေအချိန်ကာလအနေနဲ့မဖြစ်နိုင်ဘူးဆိုတဲ့အရာတွေအတိုင်းဝိုင်းအနေနဲ့မဖြစ်နိုင်ဘူးဆိုတဲ့အရာတွေကိုလုပ်ခဲ့တဲ့သူပဲဖြစ်ချင်တယ်အဲ့ဒီကြောင့်မလို့ချုံမရစ်ဂါရီနာကိုကျမလိုက်မှာမဟုတ်ဘူးကျမအပေါ်ရန်အသက်ရှင်ဖို့ရန်အတွက်လည်းဆန္ဒမရှိဘူးတကယ်ဖခင်နဲ့လက်တွေ့သွားလာပြီးတော့တကယ်ဖခင်အတွက်လှုပ်ဆောင်ပြီးအသက်ရှင်နေသူပဲဖြစ်ချင်တယ်အာမင်မိမိဖခင်ကိုတည်တော်သူတို့မူကကြီးစွာသောအားနဲ့ပြုကြလိမ့်မယ်ဟာလေလုယာအာမင်ယေရှုခရစ်တော်ကိုယ်တိုင်ကညီကြီးမှလာတဲ့အခါမှာကြီးသောအမှုတွေကိုပြုတယ်ယေရှုအမြေကြီးကိုလာတဲ့အခါမှာယူဒာအားလုံးကိုအပြစ်ငရဲကနေကယ်တင်မှုရန်အတွက်လာတယ်။ယေကြီးကိုလာတဲ့အခါမှာတာမန်လူသားတယောက်လို့နှစ်30အသက်ရှင်ခဲ့ပေမဲ့နောက်ဆုံးသူ့ရဲ့အမှုတော်ဆောင်ခြင်း3နှစ်မှာ30နဲ့33နှစ်အတွင်းမှာယေရှုဟာကြီးစွာသောအားနဲ့ပြုတယ်။သူတွားလေရာမှာနမိတ်လက္ခဏာလုပ်တယ်။သူတွားတဲ့နေရာတိုင်းမှာလူတွေကအုပ်အုပ်တဲတဲယေရှုနောက်ကိုလိုက်ရတယ်။ယေရှုဟာညီကြီးနဲ့မဆန့်လောက်တဲ့အထိများပြတဲ့နမိတ်လက္ခဏာတွေကိုလုပ်တယ်။ကျွန်မစဉ်းစားတယ်ယေရှုဘလောက်တောင်မှတစ်ချိန်လုံးနမိတ်လက္ခဏာလုပ်နေမလဲဆိုတာ။အာမင်။ဟာလေလုယာ။အကြမ်းမို့သူဘာဖြစ်လို့ဒီလိုလုပ်တယ်လဲ။ကျွန်တော်တို့ရှင်ရခရစ်ဝင်ခန်းကြီးဆက်လေးငွေ71ဆက်နှစ်မှာယေရှုဘာကြောင့်မို့လို့ကြီးစွာသောအားနဲ့အမှုတော်ဆောင်ခဲ့တာလဲ။အပေါ်ရအမှုတော်ဆောင်တာပဲမဟုတ်ဘူး။အဖြစ်အမှုတော်ဆောင်တာပဲမဟုတ်ဘူး။အလုတ်ရှိယုံလေးတာဝန်ကျေယုံလေးအမှုတော်ဆောင်တာပဲမဟုတ်ဘူးယေရှုအမှုတော်ဆောင်တာကြီးစွာသောအားနဲ့အမှုတော်ဆောင်ခဲ့တယ်။ဘာကြောင့်မို့လို့လဲဒီကျမ်းစာမှာကျွန်မနဲ့အတူဖတ်ရအောင်ရှောင်းခရစ်ဝင်ခန်းကြီး74အငယ်71ဆက်နှစ်မှာငါသည်ခမည်းတော်၌ရှိသည်ကို၎င်းခမည်းတော်သည်ငါ၌ရှိတော်မူသည်ကို၎င်းယုံကြလော့ငါစကားကိုမယုံရင်ငါအမှုကိုထောက်၍ယုံကြလော့အာမင်ယေရှုကပြောတယ်ငါနဲ့တူခမည်းတော်ရှိတာကိုယုံပါလူတွေကပြန်မေးတယ်ဘာကြောင့်ယုံရမှာလဲယေရှုနဲ့တူခမည်းတော်ရှိတယ်ဆိုတော့ကျွန်တော်တို့ကဘာကိုကြည့်ပြီးယုံရမှာလဲငါစကားကိုထောက်ပြီးတော့ယုံပါဒါပေမဲ့ငါစကားကိုထောက်ပြီးတော့မင်းတို့မယုံနိုင်ဘူးဆိုရင်ငါလုပ်တဲ့လုပ်တွေကိုကြည့်ပြီးတော့မင်းတို့ယုံပါHallelujah. ယေရှုကပြောတယ်ငါအပြောနဲ့တသက်ပြမှာမဟုတ်ငါအလုံးနဲ့တသက်ပြမှာဒီနေ့အဲ့လိုမျိုးလူတင်နေကျမလည်းဖြစ်ဖို့လိုတယ်ယေရှုနဲ့တူတဲ့သူတွေ Hallelujah. ယေရှုလိုပဲပြောဖို့လိုတယ်ငါအပြောနဲ့တသက်ပြမှာမဟုတ်ဘူးငါအလုံးနဲ့တသက်ပြမှာဖြစ်တယ်
nga phaya boun naw thin sha de ji ma de a mu re ko pyu bi ma nga bwa ko nga atat shin me hallelujah tin ye yupayum ni pyan le pyu pyan lai ba tin ye lou saung boun ni pyan le pyu pyan lai ba yesu pyo de lo pyo nai bo yan twat di ni ya sa pyu de juma ro bwa ko a season swe pyu atat shin ya hallelujah yesu pyo de lo be nga pyo de pyo bo be ma ji ne nga ba lou le so ba ji အဲ့ဒါကိုကြည့်ကြအဖြစ်ငါဟာဖျားစီရလာတယ်ရေဖျားသခင်နဲ့ငါနဲ့အတူတူရှိနေတယ်ဖျားငါနဲ့အတူရှိတယ်ဆိုတော့ကျွန်တော်တို့ဘာအဖြစ်သက်တည်ပြမှာလဲကြီးသောအမှုတွေကိုပြုခြင်းအဖြစ်သက်တည်ပြမှာဖြစ်တယ်ဟာလေလုယာအာမင်လူအနေနဲ့မလုံနိုင်တဲ့အရာတွေတဘာဝလွန်အရာတွေဘလို့နီးနေမှာဆာရာအေးအနေနဲ့ဒါမျိုးမလုံနိုင်ဘူးဖျားသခင်သူနဲ့အတူပါလို့သာလုံနိုင်နေဆိုတဲ့အလုပ်တွေလောအုံးမှာဖြစ်တယ်အဲ့ဒါကိုကြည့်ခြင်းအဖြစ်ဖျားသခင်ကျမနဲ့အတူပါတယ်ဆိုတာလူတွေကိုသိစေအောင်မယ်ယေရှုကအဲ့လိုဖြစ်စေခြင်းတယ်ဒါကြောင့်ယေရှုကအဲ့လိုပြောလေးပြီးလေးပြီးရောဗားဆက်ပြောလေးဆိုငါအမှန်ကန်ဆိုသည်ကငါကိုယုံကြည်တော်သူသည်ငါပြုတော်အမှုတို့ကိုပြုလိမ့်မယ်ယေရှုကပြောခြင်းတာကဘာလဲဆိုတော့ငါလိုပဲငါကိုယုံကြည်တဲ့သူတွေကလည်းအသက်ရှင်ကြလိမ့်မယ်သူတို့ကငါလိုပဲလက်တွေအသက်ရှင်ကြလိမ့်မယ်ငါပြုရဲမှုတွေကိုသူတို့ဟာပြုကြလိမ့်မယ်အဲ့ဒီလူတွေကငါလူဖြစ်ကြောင်းမဖြစ်ကြောင်းဘယ်လိုသိနိုင်မလဲဆိုရင်သူတို့ဘာလုပ်လဲဆိုတာကိုကြည့်သူတို့ဘာပြောလဲဆိုတာကိုမကြည့်နဲ့ယုံကြည်သူညီကိုမောင်နှမများကျွန်တော်တို့ဒီခါလေးကြာရင်ဆရာတွေကိုသူတို့ဘာပြောလဲဆိုတာပဲနားထောင်နေသူတို့ဘာလုပ်လဲဆိုတာလည်းကြည့်ဖို့လိုတယ် hallelujah သူတို့ဘာပြောလဲဆိုတာလည်းအရေးကြီးတယ်လို့သူတို့ဘာလုပ်လဲဆိုတာလည်းအရေးကြီးတယ်ဟာမင်းကျွန်တော်တို့ကိုယ်တိုင်ကဘာပြောလဲဆိုတာထက်ကျမတို့တခါလေကြာရင်ဗဇက်ကဝိညာဉ်တော်ဝိညာဉ်တော်လို့သာပြောတာအချို့လူတွေတကယ်တန်ရှင်းသောဝိညာဉ်တော်နဲ့မိသားစုမဖွဲ့တဲ့ခရိယန်နေအများကြီးပဲဗဇက်ကနေတန်ရှင်းသောဝိညာဉ်တော်ကောင်းတယ်လို့သာပြောတာဒါပေမဲ့တန်ရှင်းသောဝိညာဉ်တော်ရဲ့အခြားသောဘာသာစကားမပြောတဲ့သူတွေတော့အများကြီးပဲအဲကျမတို့အပြောနဲ့ပဲသက်သေပြတဲ့သူမဖြစ်အောင်ယေရှုကပြောတယ်အလုံးနဲ့သက်သေပြတဲ့သူတွေဖြစ်ရမယ်ငါနောက်လိုက်တဲ့သူတွေကလည်းငါလိုပဲအမှုတွေကိုပြုကြလိမ့်မယ်ငါလိုပဲပြောကြလိမ့်မယ်လို့မပြောထားဘူးယေရှုကငါလိုပဲပြုကြလိမ့်မယ်ပြောပါအောင်ငါယေရှုလိုပဲလုပ်မယ်အာမင်ငါပြုသောမှုတွေကိုပြုကြလိမ့်မယ်ထိုအမှုတို့ထက်သာ၍ကြီးသောအမှုတို့ကိုလည်းပြုကြလိမ့်မယ်အာမင်အကြောင်းမူကားငါသည်ခမည်းတော်ထံသို့သွားပြီအဲ့တော့ကျွန်တော်တို့ဗာမြလဲဆိုလို့ရှိရင်ယေရှုကငါခမည်းတော်နဲ့အတူရှိသလိုမျိုးငါကြီးတဲ့အမှုကိုပြုသလိုငါရဲ့လူတွေကလည်းငါတို့နဲ့အတူရှိတဲ့အတွက်ကြောင့်ကြီးတဲ့အမှုတွေကိုပြုရမယ်ဒါကြောင့်မို့ကျွန်တော်တို့ကရွေးချယ်စရာမရှိသေးသေးလေးတွေလုပ်လို့မရတော့ယေရှုနဲ့အတူတူသွားနေတာဖြစ်တဲ့အတွက်ကြီးတဲ့အမှုတွေကိုပြုတ်ကိုပြုတ်ရမယ် you have no choice နော်တင်မှာရွေးစရာမရှိအာမင်ပြောပါဦးငါကြီးကြီးမားမားလို့ဖို့ပဲရွေးချယ်ရလိမ့်မယ်ဘာဖြစ်လဲဆိုယေရှုကကျမတို့ကိုကြီးကြီးမားမားတွေလောက်ခိုင်းတဲ့အတွက်ကြောင့်သင်အသင်းတော်လုပ်တယ်ဆိုအသင်းတော်ကြီးလုပ်ပါသင် home sale လုပ်တယ်ဆို home sale ကြီးကြီးလုပ်ပါ hallelujah အာမင်သင်တပည့်တော်မွေးထုတ်တယ်ဆိုလို့ရှင်ကောင်းတဲ့တပည့်တော်တွေမွေးထုတ်ပါသင်လုံးလုံးတည်းဆိုရင်ကြီးမားတဲ့စီးပွားရေးကိုလုပ်ပါသင်ပေးလူတွေဆိုကြီးမားစွာပေးလူပါခရစ်စိတ်တွေလုပ်တယ်ဆိုကြီးမားတဲ့ခရစ်စိတ်တွေကိုလုပ်ပါခရစ်စိတ်တစ်ခုပဲမလုပ်ပါနဲ့များစွာသောခရစ်စိတ်တွေကိုလုပ်ပါ hallelujah ကြီးမားတဲ့မှုတွေကိုပြုပါကြီးမားတဲ့မှုတွေကိုပြုခြင်းကအပြစ်မဟုတ်လူတွေကဘာဘူးလုံးရဲတိုက်ကိုเนาะတိဆောက်ခြင်းနဲ့ပတ်သက်တဲ့အကြောင်းကိုဖတ်ပြီးတော့အဲ့ဒီလူတွေကတဲ့ကြီးမားတဲ့ရဲတဲ့ကြီးကိုဆောက်တဲ့အတွက်ကြောင့်ဘုရားခင်စိတ်ဆိုးပြီးတော့သူတို့ကိုကွဲပြားစေတယ်။သူတို့ရဲတိုက်ဆောက်တာကကြီးမားတဲ့အမှုကိုလုပ်တာကအပြစ်မဟုတ်ပါဘူး။ဒါပေမဲ့သူတို့ရဲ့စိတ်ထဲကနေပြီးဘုရားကိုပုံကံမှုကြံစီတာကအပြစ်ဖြစ်တယ်။ဘုရားခင်ကြီးမားတဲ့အမှုတွေကိုလုပ်ဖို့ကြိုးစားတဲ့သူတွေအပြစ်လိုက်မြင်နေတဲ့ဘုရားမဟုတ်ပါဘူး။ဖရားသခင်ကိုယ်တိုင်ကကြီးမားတဲ့အမှုတွေကိုပြုဖို့ရန်တက်ဆွမ်းစီတာအမင်းလူကိုဖန်ဆင်းကလေးကကြီးမားတဲ့အမှုတွေကိုပြုဖို့ရန်အတွက်လုံနိုင်တဲ့အစွမ်းသက်တည်နဲ့ဖြည့်ထားပေးတာဖြစ်တယ်ဖရားကဒါကြောင့်မို့ကျွန်မလေးပြောပါအာရနဲ့ဧဝကမသိမဲနဲ့တက်တယ်ဥယင်ကိုသူတို့ဘလို့စောင်းရှောက်ရမလဲတကယ်လို့သူတို့ဥယင်စောင်းရှောက်နေတဲ့နန်းသွက်တက်ထားတာမဟုတ်မသိမဲနဲ့သူတို့တက်တယ်ဒီလိုပဲဘာဘလိုရဲတဲ့ကိုစောက်တဲ့သူတွေကလည်းကြီးမားတဲ့မှုတွေလုပ်နိုင်တယ်။အုပ်တွေဘလိုဖုတ်ရမလဲဆိုတော့သူတို့သိတယ်။ဘလိုမျိုးအင်ဂျင်နီယာတွေနော်အဲ့ခက်မှာအင်ဂျင်နီယာကျောင်းလည်းမပြီး
အောင်ရခိုင်အောင်ဘလို့ဆောက်ရမလဲအမြင့်ကြီးထီဒီလိုမျိုးကောင်းငင်နောက်ထီထိနိုင်တဲ့အခုခေတ်မှာတော့မနော်ဒီစကိုင်းတာဝါရီဆောက်တဲ့အခါမှာဘလောက်တောင်မှအင်ဂျင်နီယာတွေခေါင်းစားလဲတော်ယုံတန်ယုံအင်ဂျင်နီယာနဲ့ဆောက်လို့မရဘူးတကယ်အဆင့်မီနော်ကဘာအဆင့်မီအင်ဂျင်နီယာတွေတိဆောက်မှပဲရတာအဲလွန်ခဲ့တော့ကဘာဥစားကလုပ်တဲ့သူတွေကဘယ်နည်းပညာရလဲ เจ้านี่มาตัดเคเบเนี่ยเบี้ยนี้ปัญญายะเลยพยาแกลูโกพันซินเบ้ก็ไอ้สมาร์ทเพียงพันซินเบ้ท่าดาผิดเลยอาเมนแต่จะมาจี้มาได้อมุโกลุ่มฉินในอาการอะปิดไม่เข้าป่ะだใบแม้จี้มาได้อมุโกลุ่มไปพยาโกป่มกันน่ะก็อะปิดผิดเลยอาเมนดาก้วยเปียซอนาเลยโบลูเลยแล้วมาจี้ๆมามาลุ่มได้หลุไดงูไล่ไปแล้วจมารูก็อะปิดเมียนนี่โบไม่เข้า တို့အဲ့လိုလုပ်တာနတ်စိုးတကူနဲ့လုပ်တာလားမသိဘူးဆိုပြီးတော့အဲ့လိုမျိုးလုပ်တာကဖရာဘုံတော့အတွက်လုပ်တာရောဟုတ်ရဲ့လားအလကားနေရင်ပွဲတွေပဲလုပ်နေအလကားနေရင်အေဝင်ဂေလိပွဲတွေပဲလုပ်နေအလကားနေလုပ်တာမဟုတ်ဘူးကြီးမားတဲ့အမှုတွေကိုပြုနေတာဖရာသခင်နဲ့အတူဖရာအတူပါရှိချောင်းထင်ရှားတဲ့အလုပ်တွေကိုလုပ်နေတာအာမင်ကွေးပြဆိုတိဖို့လိုတယ်ဖရာသခင်ကြီးမားတဲ့အမှုတွေကိုပြုတာကိုနှစ်သက်တယ
မြေကြီးကိုဆင်းပြီးတော့ကြည်တယ်တဲ့ဖရာငါတို့တော့ကြည်ကြဆိုတဲ့လူတွေရဲ့တိဆောက်တဲ့အမှုကိုဖရာကလာကြည်တယ်နော်ဖရာစိတ်ဝင်စားတယ်ကြီးကြီးမားမားတင်လို့တယ်ဆိုရင်ဖရာခင်စိတ်ဝင်စားတယ်ဟာလေလုယာကြီးကြီးမားမားမလုပ်ဖဲနဲ့ဖရာကိုပြင်းစေတဲ့သူတွေမဖြစ်ပါစေနဲ့အချို့လူတွေကဘာမှမလုပ်တဲ့အတွက်ကြောင့်ဖရာသခင်တော်မှပြောတယ်တင်းတော့ငါညင်းငွေတယ်ရှုံးတယ်ကျမ်းစာထဲမှာတကယ်ရှိတယ်ပြန်ကင်ပြောရတဲ့လူတွေရှိရဲ့တင်းတော့ငါညင်းငွေတယ်ဘာဖြစ်လို့လဲသူတို့ရဲ့အလောက်ကအိတ်စားအိတ်စားအဲ့ဒါလွဲပြီးသူတို့မှမလို့အဲ့ဒါကြောင့်အဲ့လူတွေပြောတယ်မင်းတို့ကငါကိုငါရဲ့တကောကိုပြခွင့်မပေးဘူးငါကိုမတောင်းဆိုဘူးငါကိုလွတ်ခွင့်မပေးဘူးအဲ့ဒါကြောင့်မတင်တော့ငါညင်းငွေတယ်တင်းတော့ငါဆုံးခွာပြီဖခင်ပြောတယ်အဲ့လိုမျိုးပြောချင်းခံရတဲ့သူမဖြစ်ပါစေနဲ့ဖခင်သခင်ကိုနေ့တိုင်းမှာစိတ်လှုပ်ရှားစေတဲ့သူဖြစ်ပါစေကိုယ်တော်ဒီနေ့မှာကျွန်တော်နဲ့အတူအလုပ်လုပ်ပါကျွန်တော်ဒီစိန်ခေါ်မှုတွေကိုယူထားတယ်ကိုတော်နဲ့အတူတူကျွန်တော်ယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းမယ်ကိုတော်အတူပါရှိပါဖရာသခင်ဝါငါယုံကြည်ခြင်းရှိတဲ့လူငါသဘောကျတယ်အဲ့ယုံကြည်ခြင်းရှိတဲ့သူနဲ့ငါအလုပ်လုပ်ခြင်းနဲ့အဲ့သူနဲ့အတူငါသွားလာမယ်ဖရာသခင်ကိုစိတ်လှုပ်ရှားစေတဲ့သူဖြစ်ပါအာမင်ဖရာကတင်တဲ့အတူတူမြေကြီးမှာကြီးမားတဲ့အမှုတွေကိုပြုခြင်းတာဖြစ်တယ်ဟာလေလုယာအာမင်ကိုအတွက်တော့ပဲကိုစဉ်းစားပြီးတော့အသက်ရှင်ဒီဒီလေးတွေပဲလို့ဖို့ရန်အတွက်အိမ်မထားတက်တောင်းတတဖြစ်တဲ့နေရာလောက်မှာပဲနေမယ်ဆိုရင်တော့ကျမတို့ကဘုရားသခင်ကျေနပ်စေတဲ့သူဖြစ်လာအောင်မှာမဟုတ်ဒီနေ့ကြီးမားတဲ့အမှုတွေဘုရားနဲ့အတူလို့ဖို့ရန်အတွက်ဆန္ဒရှိရအောင်ဟာလေလုယာအဲ့တော့ကြီးမားတဲ့အမှုဆိုတာကနောက်ထပ်အမှုသက်တွေကိုပြောတာဖြစ်တယ်ဒါကြောင့်မယေမိအနာဂတ်ကျမ်းခန်းကြီး33အငယ်3မှာပြောတယ်ငါကိုခေါ်လို့ငါထူးမီကြီးသောအရာသင်မသိနိုင်အောင်နဲ့နေသောအရာများကိုငါပြမယ်အာမင်ဖခင်ကံပြောရဲငါကိုခေါ်ပါငါထူးမယ်ကြီးသောအရာတွေကိုငါပြမယ်သင်မသိသေးတဲ့အရာမသိသေးတဲ့အရာဆိုတာတနည်းအားဖြင့်ပြောမယ်ဆိုအသစ်သောအရာဖခင်ကလှုပ်ချင်တယ် Are you ready You want it သင်လို့ချင်လားသင်လို့ပေါ်ရနဆန္ဒရှိပါသလားမလှုပ်ဖူးသေးတဲ့အရာအသစ်သောအရာမသိနိုင်တဲ့အရာတွေနဲ့နဲတဲ့အရာတွေဝတ်ထားတဲ့အရာတွေရှိနေသေးတယ်လူတွေမလုပ်ရသေးတဲ့အရာတမိုင်းကမရေးသားရသေးတဲ့အရာမဖြစ်ဖူးသေးတဲ့အရာတွေတဲ့အဖြစ်ဖြစ်လာနိုင်တယ်အာမင်ကြီးသောအရာတင်မသိနိုင်အောင်နဲ့နဲတဲ့အရာငါပြမယ်လို့ဘုရားကဂတိပေးတယ်ဘယ်သူတွေကိုဂတိပေးလဲငါကိုခေါ်တဲ့သူတွေကိုငါပြမယ်ငါကိုခေါ်ပြီးတော့ငါကိုခေါ်ပြီးငါနဲ့တူလုပ်မယ်လို့ဆုံးဖြတ်ချက်ချတဲ့သူတွေကိုအဲ့ဒီနေရာတွေငါတို့အားဖြင့်မြေကြီးမှာလှုပ်ခွင့်ပေးမယ်တို့ကိုမြေကြီးမှာလှုပ်တဲ့သူအနေနဲ့ငါအသုံးပြုမယ်ဟာလေလုယာဒါကြောင့်ကျွန်မတို့အရေးကြီးရဲ့ကြီးသောမှုတွေကိုပြုကျင်နေဆိုဘုရားသခင်ခေါ်ဖို့လိုတယ်ငါကိုခေါ်ပါဘုရားသခင်ပြောနေတယ်ကျွန်မတို့ဘုရားကိုခေါ်ဖို့ရန်အတွက်လိုတယ်ဖယားတကယ်နဲ့ဆူတောင်းမှုရန်အတွက်လိုတယ်ကျမတို့ရဲ့ဖယားနဲ့အချင်းယူခြင်းမှာအချိန်တင်မှုရန်အတွက်လိုတယ်ခေါ်ဖို့လိုတယ်ကိုရောကျွန်တော်ကိုသုံးပါလို့ပြောဖို့ရန်အတွက်လိုတယ်
Amen. Payan get tomorrow go. Chima emurigo, pubo yen, a twim, yemout door, tema, nose or my pide. Then Matina, I'll not nere yari, at the door yari, but wama pilla boyandra, at the door, payane, a change you mulure. At the door, payaye, zagad and jabo yandra lure. A juria, a mutta de pitchene, dame, payane jaro, at the door, a change you mumishido. Payane, a change you get a lungere la. Payane chin you get a lungere apaka lungere nigga. Aidaja a mutte to boama machida matusa mumchetta. A mutte boama shichene soye payane at the door chin you mushiam and ne dime a fresh revelation go near people and relure. At the door printia chuckle payatkin tangani. Can you boy and relure? Dino go better go near I'm a passion able. Dino go better go dika la to paya lulome ayari. Tomorrow goes the gap your quim be yam. Amen. Amen. Tomorrow bari sato nile winning yama. Tomorrow bari winning yama jana nidale. Bari payatkin tangani receive low nile. And I got dika la matin pines I met yabe pide. Then Bama Piazza and Lakamu Yashimum, she was a Digalama, then Bama, Pine Sign Lamam Ho. Digalama Piazza and Tangani Punjaja at the day Yau Lari Soye, Eri Yagatengo, Gimare Murigo Puresigo, called Oama Pite. Gimare Murigo Buduriabe Pumelezoe, Gimare Punjacha Piatkins and Yari Duriabe Pulim. Ame Piazza can tell my chain you boy and Ralure. Pedruga. ตะงาเตเดียวป่ะตะนี้มาตูงาพันเนี่ยไม่อ่ะอสิมเปอะลงเอริคันซาเจจิโอน้าเลยมาป่ะสีบัวลุเตอเนี่ยเมียอะชုံးบ่เลยบลุคันซายะละอ่าอสิมเปอะคันซาเจ็ดเตะแต่ตูเอริเฉินนี้เดมาเลยเยชูโอตูเลเดมาเตียฮ้อบ่ยันเนตูอขွင့်ไปไล่เตอาเมน No go back to go to Boa de my yawla boy and the near be. Sim a pibu, Dabby men no go back to go to near be am. Kanzaja did on Macamu, and a molin egg at Kanzaja Rukama mobu. The men no go back to go and near be me. Need a nail on Sim a pibu. Dabby me, like no go back to go. A chain be me, near be me. You want a Kanzajan at Wame to him, ho. I'm in Genesis and Kanzajan ever on the door. Kanzaja got them Usa Masine. Kanzajas were lame that day, lay pia that day. Kanani gentle like Kanani Pianjado, like Kanani pure, like Kanani say show like Kanani, Wane like. And then tomorrow boy, Dwame solution. Tomorrow Piat can lose the gate, dingy de boma, Dwane, mam, ho. Kanzajan at Wama, ho. Tomorrow. Yungji Janet Dwama, then bow yung. No go better, a lope maze was the yungness way. Kanzaja gangam gang, no better, chain be boy and lure. Hallelujah. Amen. Hello, Petru ha, do ye edit as in the chain eji de matu. Yeshu ye, cigar, no go better go near be like. Hey, no go better near be be a kama, yeshu to piola. Petru, ye na yago shweba. Nago pama. ไก่กုံကိုပြစ်ပါပေတုဘာလို့လဲဆိုယေရှုရဲ့စကားကိုဆက်ပြီးတော့နားထောင်တယ်နှုတ်ကပတ်တော်ကတင့်ကိုဖွင့်ပြချက်ပေးလာပြီဆိုရင်အဲ့ဒါကိုလက်တွေ့လိုက်လို့ပါအာမင်ကြီးမားတဲ့မှုတွေကိုပြုကျင်နေသူတွေလို့ဘချက်ကဖယားစကားအတန်ကိုကြားဖို့ဖြစ်တယ်ဖယားစကားအတန်ကိုကြားပြီးပြီဆိုရင်လက်တွေ့လို့ပါ လူနေနဲ့ကြည်ရင်တေးသေးလေးလို့ထင်ကောင်းတင်ရမယ်မဖြစ်နိုင်လိုက်တာလို့ထင်ကောင်းတင်ရမယ်ငါတ냐လုံးများပြီးခုချိန်ရှိမှာမဟုတ်ဘူးဆိုတော့ထင်ကောင်းတင်ရလိုက်မယ်ငါလေးဖျားစကားပြောရရတဲ့တင့်အတွက်အဓိပ္ပာယ်မရှိဘူးလို့ခံစားရတယ်ဒါပေမဲ့ပေဒရုကယေရှုပြောတဲ့အရာတိုင်း yes ကိုရောပြောတဲ့အတိုင်းစနုပ်လုပ်မယ်ဒါနဲ့တခါလေးပိုက်ကုံကိုသူပြက်လိုက်တဲ့အခါမှာဟိုင်းလင်းအစင်းနစ်လို့မတက်
စကားကိုသင်လိုက်လို့ချင်းမှာပဲရှိနေ
Tapi dari mepire babu. Ini ni ama Yesus tengah ni nafas segar kong yau lah. Ini kata balik so Pedro memangah lugu nyare tengah deh cecime. Di ni sabi ngam nyare lugu melonero. Yesus kredo ini segar deh yau lah. Ini kata Pedro ye season de kulong upjang dua zir. Pedro ye bawa de kulong upjang alep cec dua zir. Jima re amurego Cuba yang dua asa uwa balai sura, payah ye zaga dan jauh la jemai pade. Pedro ni gerong tengah deh ba, tapi no pila bu yang dua lalam ya masai mu pade. Tu nenek soye, ayang welo ne. Ye prohe lo lo ni le du mau bu, ye prohe mitas wa sendalari du le mau bu. Dabe mele. Piyas gagu niapire kama, piyas gagu nathaune luye atatama, piyas kaya pimpya cika amira ma tapiro lare. Amin dia piyas gagu nathaune le, letuilo ni le, nathaune le, letuilo ni, eh luye buare gowe, nauta pimpya cika atikalama apsede. Piyas gagu jare, lay malobu, piyas gagu nama thamu, lay malobu, nama thamu sanjene, tata ayuetai de malobu, malobu ma, eh luye tatare piyas kenga, nauta pimpya cika bololo pelu ya male. Pedro na kanje nauta piyas gagu yau labu pisi. Hallelujah, tengye piyas gagu na kanje ne atas shenja piyas kenge tengko tapiro cimare muri ko piubo yandua, zgaha dani pelai me. Hallelujah, amen. Amin, piyar kini zakat caya tu tu pi pasi. Kalau piyar tak macaya, orang buat di ni mah wincha tau mema. Piyar kini sih mah macam orang nunjuk nalar nane piala apa koro. Cuma koro zakat nama tau mige le itu cuma tau mene. Di ni asalnya koro ni piala piro cheyu me. Koro cuma ko piala zakat piuba. Di ni apa dia wincha tau mema suri. Yesus ka kulo pi ma apa dia. Amin. Pedro apa piyar atan le jahle cayo. Tu buat amuk tadi piubu yang drop celar. Ini yang sabit tu tengah dem hodo, temanu piu popular. Hallelujah, amen. Nampak tu, deh atet tau amu rigo piu redu piu cenezoi. Jima re amu atet tau amu loka mal lure mal lopu deh amu rigo piu redu piu cenezoiye. Atet tau bete cengu ten lu ada. Atet tau bete ceng kando duye, anam aten kan piubu yang drop lu ada. Atau tu bete cene perego tu apa yang atau tu bete cene shaulan ni re duri ne letu evo yang dua lu ada, amen. Cuma ruga sebiji bu atau cuma sebiji atau kukanu ya, kuku ringa sebiji atau an ne. Tuala cina itu macam pu, bu atte macam pu, kau atta hau nebe wuyan, hau nebe tuala mesuhi no, atte tau bete cina blulu yau laba mle, curi ya pure, cina ka, bajang blu, tuju cajari cina buat macam balu macam dale, tuah tuju cajari alulu pi labu thain saung ni lau, mesui alulu pi lama mabu, biar gen bari tuju mulu ni le. Eh, ujung malu ga, tibi, juga je sisi, eli payah tu jam mulu deh, thayre malai pata pulu re. Payah ke, atte tau bayi ni re, duri, sima, sutang kanyu je, naga bedok kanyu je, tenyu je, atte tare ma, di bayi cene ma, nimya uswa, leh thayntece, ayam ayiji, hallelujah. Ari bete cingu tengah tu cingu reject lau ni me. Ari atte tau bete cingu macam si naik mulu piu me. Jiswa tau ane piu ni re duri gu menalu piu me. Jiswa tau ane piu ni re duri gu mati me min piu me gayu me saya bisu. Perlu lo kau yata dah malle. Ari jiswa tau amu rip si laro malle. Jiswa tau ane piya bete ni re duri si ma tuaya piro kayu boyan dua lure. Oh mana ni man ngah. Nuna swe, itu cuma dia pure. Cuma tu ye, itu rela nengah ma, elish swe profesi. Tu siu tuai no, sih yoga cuma lagi me. Tuare, elish ya pure. Yoram ni makhu najing doa sih. Ni mana sih sore? Macam tu,
အကယ်လို့များနေမန်ကအေလိရှဲစီကိုမလာဘူးအေလိရှဲပြောတဲ့အတိုင်းမလုပ်ဘူးဆိုရင်သူ့ဘဝမကြီးတော့မှုရတယ်ခံစားနိုင်ရမှာမလားဖြစ်လာမလားသူ့ဘဝမှာမဖြစ်လာဘူးအနာယောဂငြိမ်းချင်းသူခံစားရမှာမဟုတ်အချို့လူတွေကကြီးတဲ့မှုရတဲ့ဘဝထဲမှာခံစားကျင်တယ်ဒါပေမဲ့ကိုယ်လက်ရှိရှိနေတဲ့နေရာလေးမှာပဲကိုယ်စိတ်ကိုယ်နဲ့ကိုယ် idea နဲ့ကိုယ်ဆက်သွားဖို့ပဲစဉ်းစားတယ်ဘုရားလူဘသူလဲစိတ်မဝင်စားဘုရားလူတွေဘာလုပ်တွေလဲစိတ်မဝင်စားဘုရားလူတွေဘာပြောနေလဲစိတ်မဝင်စားဘုရားလူတွေဘာလုတ်ခိုင်းနေလဲစိတ်မဝင်စားအဲ့လိုမျိုးဆက်သွားမယ်ဆိုရင်တော့ကိုယ်ဒေါသနဲ့ကိုယ်ပဲကိုယ့်ရဲ့အခြေအနေကအပြောင်းလဲဖြစ်လာမှာမဟုတ်အမှုတက်တွေဖြစ်လာမှာမဟုတ်ကျမတော့လိုမျိုးမလုပ်ချင်ကျမအမှုတက်တွေစိတ်ဝင်စားအမှုတက်တွေဖျားပြုတ်မဲ့အရာတွေမှာကျမမကြံခဲ့ချင်ဘုရားခင်အမှုတက်ပြုတ်နေတဲ့အရာတွေအမှုတက်ပြုတ်နေတဲ့သူတွေစီကနေသင်ယူမယ်ခံယူမယ်ဟာလေလုယာဘုရားခင်အမှုတက်တဲ့ပြုတ်တဲ့သူတွေမှာကျမအပါအဝင်ဖြစ်မယ်အာမင်တလဲလိုလိုမျိုးပညာရှိတဲ့သူဖြစ်လိမ့်မယ်လို့ကျမယုံကြည်တယ်ဟာလေလုယာအာမင်နောက်တစ်ခုကြီးမားတဲ့အမှုတွေကိုပြုတဲ့သူတွေကကြီးမားတဲ့တိုက်ပွဲတွေကိုဝင်ရပါတယ်အကျိုးကကြီးမားတဲ့အမှုကျွန်တော်ပြုကျင်တယ်ဒါပေမဲ့တိုက်ပွဲတွေတော့ကျွန်တော်မဝင်ချင်ခက်ခဲတာတွေဆိုရင်ကျွန်တော်မကြုံချင်ဘူးမဖြစ်စေချင်ဘူးတိမောသေဩဝါဒစာပထမဆုံးခန်းကြီး6အငယ်12မှာဒီလိုပြောပါတယ်ယုံကြည်ခြင်းနဲ့ဆိုင်၍ကောင်းစွာသောတိုက်လှန်ခြင်းကိုပြုလို့သာဝရအသက်ကိုကာယူလို့ထိုအသက်ကိုရမည်ကြောင်းသင်သည်ခေါ်တော်မူခြင်းကိုခံရ၍သက်သည်အများတို့ရှေ့၌ကောင်းမွန်စွာဝန်ခံမည်အဲ့တော့ဒီမှာပေါလုကပြောတယ်ယုံကြည်ခြင်းနဲ့ဆိုင်၍ကောင်းစွာသောတိုက်လှန်ခြင်းကိုပြုလို့တပည့်တော်တိုက်ပွဲဝင်ရမယ်ယုံကြည်ခြင်းနဲ့တိုက်ပွဲဝင်ရမယ်ပြောပါဦးယုံကြည်ခြင်းနဲ့တိုက်ပွဲဝင်ရမယ်အမှုတက်တွေကိုပိုင်ဆိုင်ခြင်းနဲ့ဆိုအဲ့ဒီအမှုတက်တွေမဖြစ်လာခင်မှာစီးတားမယ့်ရန်သူကတော့ရှိမှာပဲကြုံရမယ့်ဖိအားကတော့ရှိမှာပဲကြုံဖြတ်ရမယ့်အခက်ခဲကတော့ရှိမှာပဲဒါပေမဲ့ဒီနေရာကိုကျမတို့ယုံကြည်ခြင်းနဲ့တိုက်ပွဲဝင်တတ်ဖို့လိုတယ်ငါတိုက်ပွဲဝင်ကျင်တော့ဘူးလို့ပြောတာကတော်ပြီငါအသက်မရှင်ကျင်တော့ဘူးလို့ပြောရတယ်အတူတူပဲဘာဖြစ်လို့လဲဆိုရင်ကျမတို့နေ့ရက်စဉ်တိုင်းမှာတိုက်ပွဲတွေရှိနေဘာဖြစ်လို့ဆိုစာရမဏေရှိနေသေးလို့ရန်သူကရှိနေသေးတဲ့အတွက်ကြောင့်တိုက်ပွဲကမပြီးသေးဘူးဖြစ်တယ်ကျမတို့ဘာပဲလုပ်လို့တိုက်ပွဲဆိုရရှိနေအချို့တွေကငါးကြားမှာကြုံရတယ်လို့ထင်တာသင်တယောက်တည်းကြုံနေရတာမဟုတ်လူတိုင်းကြုံရတယ်ဘာပဲလုပ်လို့ရင်ဆိုင်ရတဲ့တိုက်ပွဲတွေရှိတယ်။ဘိုးကြီးကြီးမမလုပ်ရင်ဘိုးကြီးမတဲ့တိုက်ပွဲတောင်မှဝင်ရသေးတယ်။ဘိုးကြီးကြီးမမလုပ်ရင်ဘိုးကြီးမတဲ့ရန်သူတွေစီးသားထားတယ်။ဒီ level မှာကြုံရတဲ့တိုက်ပွဲနဲ့ဒီ level မှာကြုံရတဲ့တိုက်ပွဲတူမှာမဟုတ်။ Then ဒီ level ကိုသွားခြင်းနဲ့ဆိုဒီ level တိုက်ပွဲဝင်ဖို့ရန်အတွက်အသင့်ပြင်ထားဖို့လိုတယ်။ဒီ level မှာနေမယ်ဆိုရင်တော့ဒီ level လောက်ဖိအားရှိမှာမဟုတ်။အမေဖေရခဲ့တဲ့ဒီမှာပဲမနေစေချင်တဲ့ဒီမှာနေစေချင်တာအာမင်အဲ့တော့တိုက်ပွဲရှိရအဆောင်တစ်ခုစောက်တဲ့အခါမှာတိုက်ပွဲရှိရအဆောင်တစ်ခုစောက်တဲ့အခါမှာပတ်စံအတွက်တိုက်ပွဲဝင်ရအလကားမရလာဘူးဆောက်အောင်ငွေကြီးရှိမှဝယ်လို့ရတယ်အဲ့ငွေကြီးရှိလာဖို့ရန်အတွက်ပိုင်ရှင်ကတိုက်ပွဲဝင်ရတယ်ပိုင်ရှင်နဲ့အတွက်ကြောင့်မို့လို့ဟာအဲ့နောက်ပိုင်းမှာလဲအဆောက်အုံစောက်ခွင်းရဖို့ဆိုပြီးတော့အစိုးရစီမှာပါမစ်တင်ရပါမစ်တင်ကြလာဖို့လဲတိုက်ပွဲဝင်ရတယ်ပါမစ်ကြလာပြီဆိုလို့ရှင်လဲအလုပ်သမားတွေနဲ့တိုက်ပွဲဝင်ရတယ်ကောင်းကောင်းစောက်ပေးဖို့ကုံစင်းနှုံးနေတဲ့တိုက်ပွဲဝင်ရတယ်စောက်နေတက်လက်နဲ့ကုံစင်းနှုံးမတက်လာဖို့အတွက်ဟာအဆောက်အုံပြီးပြီဆိုလို့ရှင်လဲနော်အချိန်မီပြီးမီပစ္စည်းနိုင်ဖို့ရန်အတွက်တိုက်ပွဲဝင်ရတယ်အဆောင်ပြီးပြီဆိုလို့ရှိရင်လေဒီထဲမှာနေထိုင်ဖို့ရန်အတွက်ပြင်ဆင်ရတဲ့ decoration တွေအထဲထဲမှာလိုအပ်တဲ့ပစ္စည်းတွေအဲကောင်ကဖောက်လို့ဟွာဖောက်လို့ဒီဟာကဘာဖြစ်လို့စသဖြင့်လိုအပ်ချက်တွေအတွက်တိုက်ပွဲဝင်ရတယ်
sao tôi cứ sao vậy nào mà yên sang nhà này nhà này em nhà gì vậy chị lâu sau nhà mẹ nhà này em nhà gì vậy chị ấy tôi chồng nhà này tai bùi đi em nhà gì chị em lưu ý trên nào rồi oh tôi chờ càng cao ngay đó tôi à ngay rồi đâu mà cô mà em chịu tôi à cô mà em nhà đó à vậy tôi à càng cao ngay đó tôi càng cao nào mà tôi tai tên này tai bùi tôi tai luôn tôi ở đây tai bùi ao miền này anh trai cháu mồ lố tôi ở đây anh ngồi bán sang khuyên nhà là biết đấy tiền học tiền tai nhà mẹ tai bùi tiền tai mẹ suy tiền bán sang tiền này giàu tiền bán sang là lấy mà anh ấy lưu ý cái gì mình nào lo về phía mình đi bán này oh tôi chờ rồi còn cao này đã tôi à chờ rồi khuyên gì đi nhà đấy tiền lấy tiền tai tiền này tai bùi tai mẹ suy tiền học lấy phía thì kinh à ai mình nhà của bố sang là mà biết đấy Amen. Cô đang nghe đại bồ đề lê về mà, là mấy giờ trên này ao miệng mua đề lê về mà, bây giờ này lùi rồi mấy giờ. Lúc ngã lối lên đi lùi về đại bồ mua nhà này, yên nhiên bồ giờ nó đại bồ mua nhà này, yên nhiên bây giờ lúc ngã ba mươi cha bồ đại bồ mua nhà này, lúc ngã này pro đời đi cao mồm mồm lúc tám mươi lúc phố sang bên đi này đại bồ mua nhà này, ồ, cho nhà ăn cao mồm đại bồ mua nhà này, giàu ăn cao mồm đại bồ mua nhà này. Mẹ lưu ý chứ nó, tôi cho nó tất thi, phiền phiền đi bình, ngài tôi cho nó ăn lẩu tám mươi bảy phiền đi à, tất thi biết đấy luôn à, ăn lẩu này tất thi phiền làm hổ bu, tôi muốn thế này type bơi, tôi type bơi muốn này tôi chăm lo tôi tất thi phiền đi à, tên này bé tên muốn thế này type bơi tên muốn mẹ suy, tên ngồi lại phiền cái gì này bé chỉ miao này, amen amen, cái đó cả, chỉ mà lo ở đây type bơi thì huynh mua yên đó sáng nay gì đó là. Ý gì gì, công nghệ này suy ra thâu yếu là bố bê cho bà rô thay dạo này mê xuyên nó. Mà hô tì. Chẳng xa lùm yếu mà tuân tìm. Chẳng xa gà, yông chi chê này xa yuê gong xoá tò tài lãn chê ngô bưu yàm. Tài lãn yàm. Hallelujah. Nì hà mì à, nhô yô chì yô sao đê khá mà tài lãn à. Tì tò ấm mù, chì mà rê ấm mù chì phía đê. Yê rù xin lê mô chì yê. A ye chi zong gana ma pa wene mu yuji. A chi ma zong a kana zong a te wa zong the mind to ene mu yuji. A ji go to tis out care. The man I would tis out care and literally tis out care am hobo. Thai boy when mirror tis out care. Gay ye a pit in a yandurin, now shed a yandurin, shide jarigani. The pakani bido penyan logo loaded, the pakani bido dago kan bido yandurin go tai kaya. Thai boy when bido tis out yara pit. Chúng ta áp bức chân này, tại bởi vì mọi người đó sanh ra gì ba, mà cháu ba này, tại bởi vì chân ngã, tên của ta vì chỉ mà để ao miệng mũi, giá gì bố người đó phải là lên mà, anh em, à khác cái để chồng này khám mà là ngã cho à khuyên gì luôn miệng đó ba, tại bởi vì cái duyên sanh ra để khám mà là ngã cho promotion luôn miệng mà, phía ngã còn nào thì sinh ra gì chứ mà. Yang tu ini jenisan yang ada kah ma, ngah show melu memilih mana, ngah awam malu memilih mana. Akak kiri ubat biri itu mempih bazi ne, akak kiri jenisan jawa awam ini itu mempih. Hallelujah, Hallelujah. Cuma luka, aci ni di kau ngabu yang tu tan sah ni dia itu mempih bazi ne, aci ni di kau ngabu yang tu lu sah ni itu mempih bazi. Alu lu orang beri ama makan lah, payah lu di mata thama, jis wado ane piu mabe. Abiang leis waga alu lu mpi lah, abiang leu luk de tu ye ma, abiang leis wai, abiang leu luk de tu si mabe, abiang leu luk de tu ne mabe, abiang leis wapi lah, payah kan ay abiang leu yusan lah de tu tengu pi sijen. Jesus wado ane niji ma apiang le tadi yusang lare tu tengok pisai jene. Biaya nangen one patapi apiang le tu yusang lare tu tengok pisai jene. No tamu le tu apiang le tu yusang lare tu tengok pisai jene. Amen. Jesus wado ane piu boyan tu. Jesus wado tau lamu jen di nalom dare ma si boyan tu inzong lu ada. Jesus wado Ane piu boyan dua, jiswa tu payane ecchen yujin si boyan dua luar deh.
yad kenga ailo lurego nam so pene celebrate tome phayad ken belo chin ni myo ba shi ba se jano ga ro apyo tama mho bu alou tama phit de dege corona atutu lat twe lou saung me aw myin chin ni ko ya yu me jano song phet de jano song phet de so yin ko ro ha alou lou me so yong ji de hallelujah tin song phet de so phayad ken ga tin ne atu alou lou pi phit de ဖရားကဆုံးဖြတ်ချက်ချတာကိုသင်လုပ်ပြီးပြီလို့တော့မသတ်မှတ်တဲ့ဖရားဖြစ်တယ်။အာမင်။သင်ဆုံးဖြတ်ချက်ချပြီဆိုရင်သင်လုပ်ပြီးပြီလို့ဖရားသတ်မှတ်ပြီ။ Okay, I will do it. ငါသင်နဲ့အတူတူအလုပ်လုပ်မယ်လို့ဆုံးဖြတ်တဲ့ဖရားဖြစ်တယ်။ Hallelujah. အာမင်။ကြီးမားတဲ့အမှုတွေကိုပြုကြရအောင်မိတ်ဆွေ။ဘာကြောင့်မလို့ကြီးမားတဲ့အမှုတွေကိုလုပ်နိုင်ရဲ့သားနဲ့တေးသေးလေးတွေပဲလုပ်ပြီးတော့ဘဝကိုအချိန်ကိုကုန်ဆုံးစေမှာလဲ။ကျွန်တော်တို့ကြီးတဲ့အမှုတွေဖရားအတွက်လုပ်ရအောင်ဖရားခင်တန်ရှင်တော်ဝိညာဉ်တော်နဲ့အတူတူပြုရအောင်။နောက်ဆုံးတော့ကာလမှာဖရားကြီးတယ်လို့မြင်တဲ့အမှုတွေကိုပြုရအောင်။ကိုတကိုစားအတွက်ပဲမစင်စားပါနဲ့။လူများစွာအတွက်ဖရားရဲ့နိုင်ငံတော်အတွက်ကျမတို့ဟာနိုင်ငံတော်သားတွေဖြစ်တယ်။နိုင်ငံတော်ရဲ့ကိုယ်စားလှယ်တွေဖြစ်တယ်။နိုင်ငံကိုစားပြုတွေဖြစ်တယ်။အဲ့ဒါကြောင့်မလို့ကိုယ့်အတွက်ပဲကိုယ်အသက်မရှင်ပါနဲ့။ကိုမိသားစုအတွက်ပဲကိုယ်အသက်မရှင်ပါနဲ့။ဖရားနိုင်ငံတော်အတွက်ကြီးမားတဲ့အမှုတွေကိုပြုဖို့ရန်အတွက်ဆန္ဒရှိရအောင်အားလုံးပဲတူတူကဆူတောင်းရအောင်ကျမနဲ့တူတူက